ချင်းများနဲ့သုံးကစားခဲ့တာပြင်းပြင်းအောင်ကလွမ်းလွယ်အိတ်လေးနဲ့ကြောင်းတည်းရင်ကြောင်းစားတွေပဲလို့စောင့်မရတဲ့အခါထိုင်ထားလို့ရကြောင်းသားဘဝကိုပြန်တည်ရလေပြန်ဆုံးကြမယ်တို့တွေတည်းရနေဝေးအကျိုးသာချာဆိုတဲ့မေချင်းအမြဲအားပေးနေခဲ့ဒီနေ့မှအောင်မြင်ရမယ်အိမ်မက်တွေကောင်းလည်းပေါ်ရမယ်တို့အားလုံးရဲ့ရှင်မရင်မသက်တွေကိုသိရှိကြတယ်ကျွေတိုင်းတို့ငယ်စင်မတရားငယ်ချင်းများနဲ့သုံးကစားခဲ့တာပြန်ပြင်းအောင်ကလွမ်းလွယ်အိတ်လေးနဲ့ကြောင်းတည်းရင်ကြောင်းစားရမေလို့စောင့်မရတဲ့